စံကယ်ရီနဲ့ကင်းလှည့်ခြင်းရုပ်ရှင်ဝင်ကြီးကြောင့်တဲ့ရုံလေးတို့အော်ရီဂျင်နယ်ဂန်စတာဖွဲ့ပရိသတ်ကြီးအလုံးမင်္ဂလာပါရှင်ဆယ်လီအင်ဆိုက်တာပေ့ချ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှန်ကုံမြို့မှာတာမန်လူတွေစံကယ်စီးရင်တောင်းတောင်းတန်းကြီးဆောင်ရပါမယ်စံကယ်စီးကွင်းလုံးလုံးလည်းရနေတဲ့အဖွဲ့တစ်ခုရှိပါတယ်အဲ့ဒီအဖွဲ့ကတော့ရုံလေးနဲ့မြင်မြတ်ဦးဆောင်တဲ့
ဖွဲ့နေကြတာဖြစ်ပါရင်ဂန်စတာယူယူနေကြတာဖြစ်ပါရင်ဒီဘွဲကိုဦးဆောင်သူကတော့အစိုးရဘဝကနေဘောင်မဝင်လို့ရုပ်ရှင်လောကကိုကူးပြောင်းလာတဲ့ယုံလေးဖြစ်ပါတယ်။ယုံလေးကအရှင်ဇက်ကားတွေလူမိုက်ဇက်ကားတွေရိုက်ရတာကိုတော်တော်လေးသဘောကျပါတယ်။ဒါကြောင့်လဲယုံလေးကလူမိုက်ယုံနဲ့မင်းသားမြတ်မြတ်ကိုကတ်ပြီးတော့ဂန်စတာရုပ်ရှင်ဇက်ကားတွေကိုရိုက်ကူးပြီးတော့အောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။အထူးသဖြင့်ယုံလေးနဲ့မြင်မြတ်ရိုက်တဲ့ original gangster 1နဲ့2ကတော့ပရိသတ်တွေကြားမှာအောင်မြင်မှုတော်တော်လေးရပါတယ်။ဒါကြောင့်လဲယုံလေးက original gangster 3ကိုဆက်လက်ရိုက်ကူးခဲ့ပါတယ်။ဒါပေမဲ့လည်းရုပ်ရှင်ယုံတင်ရမရတာကြားထဲမှာ covid နဲ့နိုင်ငံရေးအခြေအနေတွေကြောင့်ယုံလေးနဲ့မြင်မြတ်တို့ရဲ့ original gangster 3က6နှစ်အကြာအခုလက်ရှိအချိန်မှသာယုံတင်ခွင့်ရခဲ့ပါတယ်။ဒီလိုယုံတင်ခွင့်ရချိန်မှာအခြေအနေတွေကပြောင်းလဲသွားပါပြီ။တစ်ချိန်ကတော့ယုံလေးနဲ့မြင်မြတ်တို့ရိုက်တဲ့ original gangster ရုပ်ရှင်တွေကိုကြိုက်ကြပေမယ့်အခုချိန်မှာတော့ပရိသတ်တွေကတော်တော်လေးကိုအမြင်ကပ်နေကြပါတယ်။အဓိကအားဖြင့်တော့ပရိသတ်တွေကယုံလေးကိုအမြင်ကပ်နေရပါဒါကြောင့်လဲ original gangster 3ကိုအားမပေးကြဖို့တိုက်တွန်းနှိုးဆော်မှုတွေရှိပါတယ်။ဒါကြောင့် original gangster 3ရုပ်ရှင်ဖွင့်ပွဲမှာပရိသတ်တွေစိတ်ဝင်စားအောင်လို့ယုံလေးဦးဆောင်တဲ့ gangster အဖွဲ့ကညံနေညံနဲ့ညံပြတွေကိုထုတ်ခဲ့ပုံရပါတယ်။ဒါကြောင့် original gangster 3ရုပ်ရှင်ဖွင့်ပွဲမှာ gangster တစ်ဖွဲ့လုံးကဘယ်ကငားလာမှန်းယူလာမှန်းမသိတဲ့စိုင်းကယ်တွေနဲ့အုပ်စုလိုက်ကြီးခြစ်တက်လာကြတာဖြစ်ပါတယ်။မင်းသားမြင့်မြတ်ကတော့လူမိုက်ကိုင်းကောင်းဆောင်စီးတဲ့ကားနဲ့ရောက်ရှိလာပါတယ်။ဒီလိုစိုင်းကယ်ရီကားရီနဲ့လူမိုက်ဆန်ဆန်လာရင်ပရိသတ်တွေကစိတ်ဝင်စားကြပြီးတော့သူတို့ရဲ့ရုပ်ရှင်ဇာတ်ကားကိုလူတွေလာကြည့်ကြလိမ့်မယ်လို့ယုံလေးဦးဆောင်တဲ့ gangster ဖွဲ့ကယူဆခဲ့ပုံရပါတယ်။ဒါပေမဲ့ပရိသတ်တွေကတော့စံကယ်အုပ်စုလိုက်ကြီးစီပြီးအယူထနေကြတဲ့ယုံလေးတို့အဖွဲ့ကိုဝိုင်းဟားနေကြပါတယ်။အထူးသဖြင့်တာမန်လူတွေဆိုင်ကယ်စီးရင်တံငွေဆောင်ရချိန်မှာဆိုင်ကယ်အစီးတရာလောက်စီးပြီးတော့ရုပ်ရှင်ယုံထဲရောက်ရှိလာခဲ့တဲ့ယုံလေးနဲ့မြင်းမြတ်တို့ဦးဆောင်တဲ့ဂန်စတာဖွဲ့ကိုမဖမ်းဘူးလားလို့မေးနေကြပါတယ်။တချို့ပရိသတ်တွေကတော့ယုံလေးဦးဆောင်တဲ့အဖွဲ့ကခေတ်ကာလမကောင်းလို့ရန်ကုန်မြို့ရဲ့လုံခြုံရေးအတွက်ကင်းလက်တာဝန်ယူထားတာလို့ဆိုပါတယ်။ဆိုင်ကယ်လွတ်လွတ်လပ်လပ်စီးခွင့်ရနေတာဆိုပြီးထင်နေကြတဲ့လူတွေလည်းရှိပါတယ်တော်တော်များများပရိသတ်တွေကတော့ခေတ်ကာလမကောင်းချိန်ကြောင်တောင်တောင်နဲ့ဆိုင်ကယ်စီးနေကြတဲ့ယုံလေးမြင့်မြတ်နဲ့ညိုမင်းလွင်တို့အုပ်စုကိုစက်မပြေဘူးလို့ဝေဖန်နေကြပါတယ်မြန်မာပရိသတ်တွေကတော့ယုံလေးနဲ့ပေါင်ပြီးပေါ်တော်တော်လှုပ်ပြနေတဲ့မြင့်မြတ်ကိုလည်းတော်တော်လေးနှက်မျောနေကြပါတယ်ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်တွေကရောဆိုင်ကယ်အုပ်စုလိုက်စီးပြီးရန်ကုန်မြို့ကိုကင်းလင်းနေကြတဲ့ယုံလေးတို့အဖွဲ့အပေါ်မှာမိမိတို့ရဲ့သဘောထားအမြင်တွေကိုလည်းပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်